ိုးထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မေတ္တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တင်းကျပ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။ချစ်သူတက်တန်း၈နှစ်နဲ့၉လရှိပြီဖြစ်တဲ့တရုတ်ဆောင်စိုးရအောင်နဲ့တရုတ်ဆောင်တက်တခင်တို့ရဲ့ဆစ်ဆက်ပွဲကိုနိုဝင်ဘာလ၉ရက်နေ့ကရန်ကုန်မြို့အင်းအားလေးဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ကျွန်တော်ရည်စားဖျားမှနေသည်ဆိုတဲ့စကားမှာတရုတ်ဆောင်ခဲ့ဖူးတဲ့စိုးရအောင်နဲ့တရုတ်ဆောင်တက်တခင်ဟာမိုင်ပီဆာဆိုတဲ့ကဖေးဆိုင်လေးကို၂ရက်အတူတူဖွင့်ခဲ့ကြတာဖြစ်ပါတယ်။ဒီပွဲကတော့သူတို့ချစ်သူနေရာအတွက်အနာဂတ်ခီလန်းရဲ့ပထမဆုံးမတိုင်လေးဖြစ်တယ်လို့ဆိုရအောင်ကပြောပါတယ်။ကျွန်တော်တို့ပြည်သက်တဲ့အားလုံးနဲ့ကျွန်တော်တို့ကြောင့်ဒီချို့ဒီမိသားလည်းရှိပါတယ်။အဓိကတော့ကျွန်တော်တို့ကကျွန်တော်တို့ဒီနှစ်ဖက်မိဘတရားဝင်အသိမှတ်ပြုရဲကျွန်တော်တို့အမျိုးများတိုင်ဝမ်ကကျွန်တော်တို့အကိုဆရာတွေဆရာသမားတွေကလည်းတရားဝင်အသိမှတ်ပြုရဲဒီနေ့နေ့လေးပါကျွန်တော်တို့ရှေ့ဆက်လျှောက်ရမယ့်အနာဂတ်ခီလန်းအတွက်ဒါအထမတော့မတိုင်လေးတခုပါဒီစစ်စပွဲကိုဒရိုက်တာပကြီးဆိုမိုတရုတ်ဆောင်လူမင်းတို့ဇနီးမောင်နှံအပါအဝင်နဘက်အတိုင်းဝိုင်းမိဘဆွေမျိုးတွေနဲ့ဖိတ်ကြားထားသူတွေတက်ရောက်ခဲ့ကြပါတယ်တရုတ်ဆောင်တဲ့တခင်ကတော့လက်ထပ်ပြီးသွားရင်အမှုပညာအလုပ်ထက်စီးပွားရေးလုပ်ငန်းကိုဦးစားပေးလုပ်ကင်သွားဖို့ဆန္ဒရှိနေပါတယ်ဆိုရအောင်အနေနဲ့လဲသူ့ကိုအမှုပညာအလုပ်တွေဆက်မလုပ်စေချင်တယ်လို့သူကလည်းစီးပွားရေးပဲလုပ်သွားတော့မယ်လို့ပြောပါတယ်ပါတော့ဒါလည်းနုပညာလုပ်တယ်လို့တော့သူမချိုက်ဘူးအဲ့တော့သူကြည့်ရင်ဘာသာနုပညာလုပ်တယ်လို့အရင်တော့အရင်တော့အများကြီးမလုပ်ကြတော့ဘောနော်စီးပွားရေးတက်ကိုပဲဒီလိုလုပ်ပါဟာ